ဟျူလိုက်စတိုင်ကိုကြီးရှုနေကြတော့ရဟန်းရှင်လူပြုသူအလုံးဖေးရန်ခတဲခင်းနေကြကြားမှာချမ်းသာဝမ်းသာကံကောင်းကြပါသည်။ယာတိဇက်ဝဲကာလာစုပျောက်ွှိလာခြင်းနဲ့အတူရခုတရင်ကျွလာစံတဲ့ဟူရောက်ရှိလုလာပါဘီ။နခဂျူရီရလဲပြောင်းလဲပြီးတဖြည်းဖြည်းနဲ့တဖြည်းဖြည်းပြောင်းလဲနေပါတယ်။ယခုဆိုရင်ကံရာသူများတန်တွင်းနေ အင်္ဂါဘုတ္တပုจุဈုပြုံရောက်ရှိနေတဲ့အက္ခါဒါကြောင့်မိမိတို့ရဲ့အကံတရားတွေကလည်းတော်တော်လေးပြောင်းလဲကုန်ပါလေယခုအောက်တိုဘာလ9ရက်ကနေပြီးအောက်တိုဘာ13ရက်ကြာမှာ7日တွင်ဘွားတွေရဲ့ကံတရားဟောပြပါမယ်7日တွင်ဘွားတွေဆိုတာစက်တင်ဘာ23ရက်ကနေအောက်တိုဘာ23အတွင်းမှာမွေးဖွားသူတွေဖြစ်ပါ ဒီရာဇဝါဒီရာယခုကာလမှာထိတ်တဲရှင်ဆိုင်မှုတွေလူဟောင်းနေဟောင်းပြတနာဟောင်းဇက်လန်းဟောင်းစာကြုံဟောင်းအကျွေးဟောင်းကြားမာရေးဟောင်းတွေရောက်ရှိလာပြီးထိတ်တဲရှင်ဆိုင်ရတဲ့အခြေအတိုက်ခံရတဲ့အခြေဒါကြောင့်သရိဝရိယနဲ့လောက်ကံ့နေထိုင်ရပါလေမြ။အပျော်မအဆူမအလုံးမစာကြုံမတွေရှိပါတယ်။ပေးရန်ရရာနေလက်ပိတ်နေမယ်။အိမ်ထဲမှာတယောက်ပြီးတယောက်ကြားမာရေးချူကြမယ်။ လုံငားတွင်မှာတူးတတ်တူးတရားနဲ့တရားမပြောနိုင်တယ်လို့လို့မဆူနိုင်တယ်လို့လို့မချီနိုင်တယ်လို့လို့ရှင်ဆိုင်ရတာသူရှိမှာရဝေးမှရရံပီးရန်တည်ရင်လေပျောက်နေမယ်မိသားစုအတွက်တားခြင်းတွေဆိတ်ပူရတာတွေတောကရောက်တာတွေလည်းရှိမယ်ဈာမကြီးဆိုင်ရာတွေမှာလည်းအမာယွန်းလေးတွေရှိတတ်တယ်အလုံးပြပြီးခြုံကြည့်ရင်အတိုက်များတဲ့အခြေဇာတာဆန်းတဲ့ညတဲ့အခြေ ပုံမှန်ရရှိမဲ့ငွေသေးတောင်ပျောက်တဲ့အချိန်ဖြစ်နေတယ်။ဒါကြောင့်ဒီချိန်မှာတိစိတ်ခွန်အားမွေးဖို့လိုပါလေ။စိတ်ခွန်အားမွေးဖို့ဆိုတာမိမိကိုယ်တိုင်ငါသည်ရတ္တပကြောရင်ပြန်ကန်ကောင်းတော်မှဖြစ်တယ်။လူချင်းသာဒီရမယ်။အောင့်မြင်မယ်။ဒါကြောင့်ငါစိတ်တက်ကြရမလို့ဘူးဆိုတာကိုဆက်ကနိုင်တတိထားပါ။နဘာနဲ့ရှူတိုင်းရှိုက်တိုင်းတွားတိုင်းလာတိုင်းအိတ်တိုင်းတတိရတိုင်းသူကတော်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 နဲ့ရွတ်ပါ တူကတော့အရာရာကံကောင်းခြင်းကောင်းတာတွေကြားမယ်မြင်မယ်ရောက်လာမယ်နံပါတ်၃မိမိစားတော့နေထိုင်သွားလာတဲ့ပတ်ဝန်းကျင်မှာလက်လမ်းမှုတလို့ကုညီပေးပါသွားရင်းလာရင်းနဲ့ကြုံရင်ကြုံတယ်လို့လူပဲဖြစ်ဖြစ်ခြေငှက်တတိဆန်ပဲဖြစ်ဖြစ်ကဲတင်ဆောက်ရှောက်ပြီးပါအဲ့ဒီတုံးချက်ကူလုံရင်တော့ဆောစောကပြောတဲ့အတိုက်ခံနေရန်နေအန္တရာယ်တွေရှိတော်လဲတေးသွားမယ်ပျောက်သွားမယ်ငွေကြီးတယ်လဲပတ်လာပါလိမ့် ပို့ပြီးတော့ကောင်းကျင်တယ်ဆိုရင်တော့မိသားတစုလုံးတအိတ်လုံးဓမ္မပူဇာတွေဖုံလွှမ်းအောင်လုပ်ပါမိုးလင်းမိုးချုပ်ပရိသရာတွေဖွင့်တာတွေရွတ်တာတွေအတိတ်ကောင်းနေကောင်းတဲ့နေထိုင်ပြောစုဆက်ဆံတာတွေလုပ်ပြီးပါအလားတူဈာမကြီးစီးပွားရေးငွေကြီးအလောက်ကင်တွေဟာယခုရတ္တပတ်မှာအောင်မြင်မှုအပြောင်းလဲတွေနဲ့ပြန်လည်ပြီးဖြစ်ပေါ်လာပါလိမ့်မယ်ခွေးရမဲ့အဝိတ္တိကဒီကာလတွေမှာစက်တည်ရှိတဲ့မင်္ဂလာရှိတဲ့အကြောင်းချင်းတွေ အခွင့်ဆားကြီးရွေးချယ်ပြီးဝက်ပါမိဘဆေးအားတမခင်မှုရွှေဆဲပါဘို့နေ့တိုင်းလေးလေးမြတ်မြတ်ကြီးနေကတော့ပါစိတ်ဆင်းရအောင်မလုပ်ပါနဲ့ထီထိုးခြင်းကိုရှောင်သာပါအာလုံသောဖြူပိတ္တကြီးတည်နှွာလာကျွတ်တဲ့အခြေစက်တည်မင်္ဂလာပေါင်းနဲ့ပြီပြီးအပူတောကတွေလွတ်နေပြီးဈာမချမ်းသာလူရဆန္နာပြီနိဗ္ဗာန်ရပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ